ဟယ်လိုမိတ်မင်္ဂလာပါခင်ဗျာကျွန်တော်ကတော့တဟမြန်မာလင်မိတ်တမှာဂျူနီယာဆွမ်းတက်ကနီရှင်အနေနဲ့တာဝန်ထမ်းဆောင်နေတဲ့ဒေါက်တာကောင်းမွန်ထပ်ဖြစ်ပါတယ်ကျွန်တော်ဒီကနေ့အဓိကတင်ပြဆွေးနွေးလိုတာကတော့မိထုံမဲ့သားဆက်ချင်းဆိုတာဘာလဲဆိုတာနဲ့ဝတ်တီမှာဆိုလို့ရှိရင်မိထုံမဲ့သားဆက်ချင်းလုံချင်းအဖြစ်ဘယ်လိုအကျိုးကျေးဇူးတွေရနိုင်မယ်ဆိုတဲ့အကြောင်းအရာကိုအဓိကထ
တော့ရီကိုစနေတကြထုတ်ယူပြီးဝမရဲ့မျိုးပွားအင်္ဂါတွေကိုစနေတကြထည့်ပေးပြီးတော့တားဆက်တဲ့တားဆက်နီကိုခေါ်ပါတယ်ဒီမေထုံမဲတားဆက်ခြင်းအပြင်ဘလို့အကျိုးကျေးဇူးတွေရရှိနိုင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးရိုးဗီဇကိုစနေတကြနှိမ့်တင်နိုင်မယ်နောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်မေထုံမဲတားဆက်ခြင်းလုပ်တဲ့အခါမှာဝတ်တူးမလို့တဲ့အတွက်ဒါကျွန်တော်တို့ဝတ်တူးတနေရနေတနေရဝတ်တူးကိုတည်ယူစရာမလို့တဲ့အတွက်ဒါကျွန်တော်တို့တည်ယူပို့ဆောင်ရလွယ်ကူစေပါတယ်နောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်တို့တဘာဝအတိုင်းတားဆက်မယ်ဆိုလို့ရှိရင်ဝတ်တူးတစ်ခါကျွန်တော်တို့မေးလိုက်လို့ရှိရင်ဝမတစ်ကောင်ပဲဆက်လို့ရပါတယ်ဒါပေမဲ့မေထုံမဲတားဆက်ခြင်းမှာကြတော့ဒီဝတ်တူးစီကတုတ်ရီကိုကျွန်တော်တို့ကစနေတကြထုတ်ယူပြီးတော့ပြန်ပြီးတားဆက်တဲ့တားဆက်နေဖြစ်တဲ့အတွက်ဒါဝတ်တူးစီကနေတစ်ခါတုတ်ရီထုတ်လို့ရှိရင်ဝမအကောင်များစွာကိုကျွန်တော်တို့တားဆက်နိုင်ပါတယ်အဲ့တော့ဒါကျွန်တော်တို့ကဒီဝတ်တူးတစ်ကောင်စီကနေတစ်ခါကျွန်တော်တို့တုတ်ပိုးထုတ်ပြီးတော့ဝမအများကြီးတားဆက်နိုင်တဲ့ကျိုးအကျိုးကျေးဇူးတွေလည်းရှိပါတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီတဘာဝအတိုင်းတားဆက်မယ်ဆိုလို့ရှိရင်ဝတ်တူးကကြီးလွန်းနေတာတောင်းလို့ဆိုရှင်ဝတ်မားကကြီးလွန်းနေတာအဲ့လိုအချိန်မျိုးမှာဖြစ်တတ်တယ်ပေါ့နော်ကျွန်တော်တို့ခြေလက်တွေဒဏ်ရာတွေရတတ်တယ်ပြဿနာတွေရတတ်တယ်အဲ့လိုပြဿနာတွေကိုလည်းကျွန်တော်တို့ကကာကွယ်နိုင်ပါတယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ကဒီမိထုံမဲတားဆက်တဲ့အခါမှာဝတ်တူးနဲ့တိုက်ရိုက်ပြီးတွေ့ပြီးတော့တားဆက်ခြင်းမဟုတ်တဲ့အတွက်ဒါကျွန်တော်တို့ဒီခုနပြောတဲ့နော်ဝတ်တူးနဲ့ဝတ်မားအရွယ်စားမညီခြင်းကြောင့်ဖြစ်တတ်တယ်အဲဒီခြေလက်တွေနာတတ်တဲ့ပြဿနာတွေကိုကျွန်တော်တို့ကအဓိကကာကွယ်နိုင်ပါတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတပိုင်းတိုင်းမွေးမြူရေးတမားတွေအနေနဲ့ကျွန်တော်တို့ဒီတကယ်ပေါ့နော်မျိုးကောင်းမျိုးတန့်ဝတ်တူးတစ်ကောင်ဝယ်မယ်ဆိုလို့ရှိရင်ကုန်ကြမ်းစည်းအရန်များပါတယ်အဲဒါပေမဲ့ကျွန်တော်တို့ကဒီမိထုံမဲနီးအဖြစ်သွားတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ကဝတ်တူးတစ်ကောင်လုံးဝယ်စရာမလိုတော့ပဲနဲ့ဒီဝတ်မအူတားဆက်ဖို့မျိုးရည်တို့ကိုပဲဝယ်တဲ့အခါမှာကျွန်တော်တို့ကဝတ်တူးကုန်ကြမ်းစည်းမလိုပဲနဲ့ပေါ့နော်ကိုချန်ကရှိတဲ့မျိုးကိုစနစ်တကျညှိနှိုင်းနိုင်ပါတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ခြံကြီးသမားတွေပေါ့နော်တကယ်စီးပွားဖြစ်မွေးနေတဲ့ခြံကြီးသမားတွေအနေနဲ့လည်းကျွန်တော်တို့ကဒီဝတ်တူးကြီးအတွက်ရှော့ချနိုင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ခုနကပြောခဲ့သလိုမျိုးပဲဒီဝတ်တူးတစ်ကောင်တစ်ကောင်စီကနေပြီးတော့ပေါ့နော်ဒီတုတ်ကြီးကိုဟိုတစ်ခါထုတ်ပြီးလို့ရှိရင်ကျွန်တော်တို့ကဝတ်မအပေါင်များစွာဆက်နိုင်တဲ့အတွက်ကျွန်တော်တို့ဝတ်တူးကြီးအတွက်ရှော့ချနိုင်ပါတယ်။အဲ့တော့ဒါကျွန်တော်တို့ကုန်ကြစီရှော့ချနိုင်ပါတယ်။နောက်တစ်ချက်အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလိန်ကနေပြီးတော့ဝတ်တစ်ကောင်ကနေတစ်ကောင်ကူးဆက်စီတဲ့အဓိကကူးဆက်စီတဲ့ယောဂါတွေကိုကျွန်တော်တို့ကကာကွယ်နိုင်ပါတယ်။ဒီဝတ်တူးနဲ့ဝတ်မတိုက်ရိုက်ပြည့်ပြည့်ချင်းမဟုတ်တဲ့အတွက်ဒါဒီဝတ်တစ်ကောင်ကနေတစ်ကောင်ပေါ့နော်။ကျွန်တော်ဒီလိန်ချောင်းကူးစီတဲ့ယောဂါတွေကိုကျွန်တော်တို့ကအဓိကကာကွယ်နိုင်ပါတယ်။ကျွန်တော်တို့ကဒီမေထုံမဲတားဆက်ခြင်းအကြောင်းကိုလည်းသိသွားပြီမေထုံမဲတားဆက်လို့ရှိရင်ရနိုင်တဲ့ကျိုးကျေးဇူးတွေလည်းသိသွားပြီအဲ့တော့ကြတော့အခုကျွန်တော်တို့ကုမ္ပဏီပေါ့နော်တဟန်းမြန်မာ limited အနေနဲ့လက်ရှိကျွန်တော်တို့ကြားပြီနဲ့ line call မှာဆိုလို့ရှိရင်ဒီ GP ဖမ်းကိုတိစောက်ထားပါတယ်အဲ GP ဖမ်းမှာဆိုလို့ရှိရင်ကျွန်တော်တို့ကတရားရဂိုင်လုံး due new system တွေကိုမွေးထားပါတယ်အဲ့ကနေပြီးတော့ကျွန်တော်တို့ရဲ့ဒီ customer တွေကပေါ့နော်တကယ်လို့ဒီမျိုးရည်ဒီပေါ့နော်ဒီမိဆုံမဲတားဆက်ဖို့မျိုးရည်လိုချင်တယ်ဆိုလို့ရှိရင်ကြားပြီနယ်ပိုင်းကကကျွန်တော်တို့ကတရားရဂိုင်လုံး junior system မျိုးရည်တွေကိုလည်းကျွန်တော်တို့ company ကနေပြီးတော့ရှင်းပြပေးနေပါပြီနောက်တစ်ခုအနေနဲ့ဆိုရင်ကျွန်တော်တို့ကဒီတားဆက်ဖို့တတာဆိုလို့ရှိရင်အများစုကပြောကြတယ်အဲကျွန်တော်တို့ဟိုမိဆုံမဲတားဆက်တာဟုတ်ပြီကျွန်တော်တို့တားမဆက်တတ်ဘူးတားဆက်လို့ရှိရင်ပြဿနာတွေဘယ်လိုပြဿနာတွေဖြစ်မှာတော့လို့ကြောကြတဲ့လူတွေရှိရပါတော့အဲ့လိုလူတွေအတွက်ဒါလည်းကျွန်တော်တို့ကုမ္ပဏီကနေပြီးတော့ဒီမြန်မာတနိုင်ငံလုံးမှာဆိုလို့ရှိရင်တိရစ္ဆာန်စေကုဆရာဝန်တွေကိုနေရာအနှံ့ခန့်ထားပါတယ်အဲ့တော့ကျတော့ကျွန်တော်တို့ရဲ့ဒီပေါ့ဗောနော်ကျွန်တော်တို့ customer တွေအနေနဲ့တကယ်လို့ဒီမေထုံမဲတားဆက်ခြင်းနဲ့ပတ်သက်ပြီးတော့ဟောအခက်ခဲရှိတာဖြစ်စေဒါမှမဟုတ်ရှင်တိချာချာတိလိုတာဖြစ်စေဒါမှမဟုတ်ရှင်တော့ဒီ timing ကျင်တာဖြစ်စေပေါ့နော်ကျွန်တော်တို့ကုမ္ပဏီရဲ့ဒီတာဝန်ကြားဆရာဝန်တွေနဲ့ဆက်သွယ်နိုင်ပါတယ်ဟယ်လိုရလို့လိုက်ပါကျွန်တော်တို့တဟက်ကဒီ customer တွေအတွက်ဒါအမြဲအသိရှိနေပါလေအားလုံးကျေးဇူးတင်ပါတယ်